လိုမျိုးကြည်တောက်ရှင်းနေပြီးတော့တဘာဝဆက်ဆန်တဲ့ foundation မလိုတဲ့ makeup look လေးကိုပြည့်နေတူတူလိုက်လေ့ကြည့်အောင်နော်ဒီ makeup look လေးက foundation မလိုတာဖြစ်တဲ့အတွက်ဒီလိုက concealer ကိုအရင်ဆုံးစပြီးတော့လေးလိုက်ပါမယ် concealer ကိုပြီးကမျက်လုံးအောက်လေးတွေနှာခေါင်းလေးတွေနှာဖူးလေးတွေမှာပုံမှန်အတိုင်းလေးစလိုလေးပဲလေးလိုက်တယ်ပေါ့နော် foundation မပါတာဖြစ်တဲ့အတွက်ပြီးက concealer လေးတွေကိုတော့ဒီချာလေးလိုက်ပြီးတော့ထည့်တယ်ပေါ့နော်ပြီးတော့အမာရွတ်နေရာလေးတွေရဲ့ပြီးတော့ပြီးကပိုးပြီးလင်းချင်တဲ့နေရာလေးတွေမှာဒီ concealer လေးကိုလိုက်ပြီးတော့ဖြည့်လိုက်ပါတယ် concealer လေးတွေနေရာချသွားပြီဆိုရင်ပြီးတော့စပြီးတော့ blend လုပ်ပါမယ်ပြီးတော့ဒီနေရာမှာ foundation မလိမ့်တာဖြစ်တဲ့အတွက် concealer လေးကို coverage ကောင်းတာလေးသုံးထားပါတယ် concealer လေးတွေကိုတေချာ blend လုပ်ပြီးသွားပြီဆိုရင်ပြီးတော့မျက်ခုံးမွေးလေးစဆွဲပါမယ်မျက်ခုံးမွေးကိုပြီးတော့ဒီနေရာမှာခဲတဲ့နဲ့မဆွဲဘဲနဲ့တခါတည်းအမုံလေးပဲဖြည့်လိုက်တယ်ပေါ့နော်တဘာဝဆန်ဆန်လေးဖြစ်တော့ပြီးတော့ရင် mascara လေးနဲ့ဒီမျက်ခုံးမွေးလေးတွေကိုတဘာဝအတိုင်းထောင်နေတဲ့ပုံစံမျိုးလေးဖြစ်အောင်လုပ်လိုက်ပါမယ်မျက်ခုံးမွေးလေးတွေဆွဲပြီးပြီဆိုရင်ပြီးတော့နှာရံပေါ်ပါမယ်ပြီးတော့ဒီနေရာမှာနှာရံပေါ်တဲ့အချိန်မှာပေါ့နော်ဒီလိုမျိုးခဲညိုရောင်လေးကိုသုံးလိုက်ပါတယ်အညိုရောင်ထက်သူကပိုပြီးတဘာဝဆန်တယ်လို့ခံစားရလို့ပါရှင်အပြင်တော့ပြီးတော့ blend လုပ်လိုက်ပါမယ်ပြီးတော့ဒီနေရာမှာမျက်နှာမေးရိုးချတွေပါရောမလုပ်တော့ဘူးပေါ့နော် eyeshadow သားရောင်လေးယူပြီးတော့မျက်ခုံးတစ်ခုလုံးကိုအရင်ဆုံး basic အရင်နဲ့ဆိုပါမယ်ပြီးတော့ရင်ဒီလိုရောင်လေးကိုအကြောင်းအရင်းအနေနဲ့ထားပြီးတော့သုံးမယ်ပေါ့နော်ဒီမျက်လုံးအောက်လေးတွေကိုလည်းပြီးတော့ share လိုက်ပါမယ်ပြီးရင်တော့မျက်လုံးလေးကိုပို့ပြီးတော့ဝန်းဝန်းလေးဖြစ်တော့အောင်ပြီးတော့ waterline လေးတွေမှာ eyeliner လေးလိုက်ပြီးတော့ share ပါမယ်ပြီးရင် eyeliner အဆွဲလေးထုတ်တဲ့ခါကျရင်အပေါ်ထောင်ပြီးတော့ဆွဲတာမျိုးမဟုတ်ဘဲနဲ့ကိုယ့်ရဲ့မျက်လုံးကနေနည်းနည်းလေးရှည်ထွက်နေတဲ့ပုံစံလေးအတိုင်းပဲဆွဲလိုက်မယ်ပေါ့နော်အရင်ဝင်းနေမထုတ်ပါဘူးဒီမျက်လုံးအတွင်းနဲ့ကလေးဆိုပြီးတဲ့ခါကျရင်လည်းဒီအောက်မျက်လုံးလေးရဲ့အရှိလေးပဲပေါ့နော်ဒီအနက်ရောင်လေးနည်းနည်းလေးချဲပါမယ်မျက်လုံးတစ်ခုလုံးရှင်းစရာမလိုပါဘူးနော်ပြီးသွားရင်တော့ပြီးတော့အောက်မှာမျက်ရည်အိတ်လေးဆွဲပါမယ်ဒီမျက်ရည်အိတ်ကလေးကပေါ့နော်ဒီ makeup look တစ်ခုမှာအရန်လေးလွတ်ပြောင်းသွားရပေါ့နော်အဲ့တော့ပြီးဒီနောက်ပိုင်းတော်တော်လေးဆွဲဖြစ်နေပါတယ်အဲ့ဒီပြီးသွားရင်တော့ပြီးတော့မျက်တောင်ကော့ပြီးတော့ mascara လေးတစ်ခါလေးတန်းပြီးတော့သုံးလိုက်ပါမယ်ဒီ makeup look မှာမျက်တောင်တူတွေမသုံးထားဘဲနဲ့ကိုယ့်ရဲ့ရှိရင်ဆွဲမျက်တောင်လေးကိုပဲပို့ပြီးတူတူနဲ့လေးဖြစ်အောင်လို့ mascara ကိုစိတ်ရှိရှိလေးနဲ့တေချာလေးသုံးထားပေးပါတယ်ကြည့်ရဒီနေ့ပါနီအတွက်ကောနှာခမ်းနီအတွက်ကောနှာခမ်းနီတစ်ချောင်းလေးကိုသုံးထားရပေါ့နော်ပြည့်ခုသုံးပြနေရဲ့ဒီပါနီအချောင်းလေးကိုပေါ့နော်ပြည့်ရရှာမတွေ့ရဖြစ်တဲ့အတွက်ပြည့်နှာခမ်းနီလေးနဲ့ပဲထားရသုံးလိုက်ပါတယ်ပြီးရင်နှာခေါင်းလေးတွေကိုလည်းနည်းနည်းလေးအနီအောင်လေးတန်းသွားစေချင်လို့ပေါ့နော်နှာခမ်းနီလေးမှာသုံးလိုက်ပါတယ်ဒီနှာခမ်းနီလေးကတဲ့အမျိုးသားလေးဖြစ်တာဖြစ်တဲ့အတွက်အရောင်ရမထွက်ဘူးပေါ့နော်ပြည့်ရအရောင်ကိုနည်းနည်းလေးပိုပြီးရင့်စေချင်တာဖြစ်တဲ့အတွက်အောက်ကနေပြီးတော့ concealer လေးခံပြီးတော့သုံးလိုက်ပါတယ် concealer မှာတခန့်ရင်ဒီနှာခမ်းနီကပြည့်နှာခမ်းအရောင်ထက်တိတ်မကွာဘူးပေါ့နော်ပိုလင်းသွားတာလို့ပြီးအရောင်ထွက်ကအရင်မသိတာဘူးအဲ့တော့ပြည့်ကအပေါ်ကနေ concealer လေးခံပြီးတော့သုံးလိုက်ပါတယ်ပြီးတော့ပြည့်ရဒီနှာခမ်းနီလေးကိုပေါ့နော်ပြည့်ရဲ့ပင်ကိုနှာခမ်းတဲ့ဘောင်လေးနည်းနည်းလေးကြော်ပြီးတော့ပို့ဆိုထားပါတယ်ပြီးရင်ဒီနှာခမ်းနီရောင်လေးကဖြော့တာဖြစ်တဲ့အတွက်ပြည့်ကအလဲထဲမှာပို့ပြီးတော့ရင်းတဲ့အနီရောင်လေးကိုထည့်ပြီးတော့ဆိုထားပါတယ်ရှင်ဒီ makeup look တွေကပြည့်ရဲ့ beginner online self makeup class လေးမှာပြည့်ပြင်ပြထားတဲ့ makeup look လေးပေါ့နော်ပြည့်ကဒီမှာပြန်ပြီးတင်တာဖြစ်တဲ့အတွက်အသေးစိတ်ကိုမတင်မဲနဲ့အသေးစိတ်ကိုတော့ပြည့်ကပြည့်ရဲ့ online class လေးမှာတေချာတင်ထားပေးပါတယ်ဒါလေးကတော့ final result လေးပါခုလိုမျိုး makeup look လေးတွေကိုပြင်တက်ချင်တဲ့အပြင်မှာလည်းမတက်နိုင်ဘူးဆိုတဲ့သူတွေကပြည့်ရဲ့ beginner online self makeup class လေးကိုငွေ3000ခွဲချက်ထဲနဲ့ join လုပ်ရပါတယ်ကျိုင်းတော်မျိုးနဲ့တာရှိလေးမျိုးမှာရှိတဲ့ဇဲလေးတွေအတွက်လည်းပြည့်ကအပြင်တင်တန်းလေးဖွင့်ပေးထားပါတယ်အပြင်တင်တန်းလေးကတော့ပုံမှန်ဆိုရင်ပြည့်က2ရက်ပဲတင်ပေးမယ်ဒီလထဲမှာတင်တန်းအပ်တဲ့သူတွေအတွက်ပြည့်ကအပြင်တင်တန်းလေးကို3ရက်တင်ကြပေးတော့မှာဖြစ်ပါတယ်ကိုတယောက်တည်းဘိုင်1တင်လို့ရသလိုအဖွဲလိုက်လည်းတင်လို့ရဖြစ်တဲ့အတွက်အသေးစိတ်ကိုစီးပြီးမှမေးလို့ရပါတယ်ရှင်ပြည့်ဗီဒီယိုလေးကိုဆုံးဖြတ်ကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်တတား